ကဲဆရာကြီးထုံးစံနိုင်ပါတော့အဲကျွန်တော်ဟိုဒီအခုလက်ရှိကဆရာကြီးတနိုင်ငံလုံးကလည်းဒါရည်ရည်ကြီးနေကြအဲဒါဆယ်ရီလဲပေါ့ချဆယ်ရီလဲကျိုးကြပါတော့အဲအဲ့ဒါနဲ့ပတ်သက်ပြီးတော့ဒါကျွန်တော်တို့တွေစုံစမ်းကြည့်ရပါဆရာကြီးစုံစမ်းကြည့်ရဆိုရင်အဲပြောမဆိုဆရာကြီးဒါယာကီမုံတိုင်းဆိုတာကပြောမဆိုအဓိကဖြစ်တာတရုတ်တို့ဒါ BNN တို့မှာအဓိကဖြစ်တာပေါ့နော်မြန်မာနိုင်ငံကတော့အဖျားခက်ယုံလောက်ပဲဒါပေမဲ့အခုကြုံနေရတာမြန်မာနိုင်ငံကတိဆုံးမှုကများနေတယ်လို့ခံများနေတာကိုတွေ့ရတာပေါ့နော်ဆရာကြီးဟုတ်တယ်အများဆုံးပါပဲဟုတ်တယ်အများဆုံးတွေ့ရပါတော့အဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ကဒီဆယ်ဒီကျိုးတယ်ပေါ့နော်အထူးကပထမဆုံးမိုးများတယ်မိုးများပြီးတော့ဆယ်ကျိုးရယ်ပြောရင်ပြန်ဟိုအခုဆိုရင်ဒါမြို့ပေါင်း56မြို့ဖြစ်နေပြီဒီလိုမျိုးဖြစ်ရမျိုးဆိုတာလေအမှန်တမ်းပြန်ကျွန်တော်တို့အသက်ရွယ်နေဆိုတာမကြဘူးသလောက်ပဲကျွန်တော်ငငယ်တော့ဆိုရင်ဒါနာကစ်တို့ဘာလို့ဆိုတာလောက်ပဲကြားဘူးတော့ပေါ့နော်ဆရာကြီးအဲ့ဒါနဲ့ပတ်သက်ပြီးကျွန်တော်ကဒီဟာလေး live စုံစမ်းကြည့်တော့ကျွန်တော်သတင်းပေးတဲ့လူတယောက်ကဘာပြောလဲဆိုတော့အဲသူ့ကိုဒါအမားတယောက်ကသတင်းပေးတာပေါ့နော်အဲ့ဒါလွန်ခဲ့တဲ့အနှစ်20လောက်ကဆရာကြီးအနှစ်20လောက်ကဒါနေပြီးတော့ပြင်မနာဘက်ကတောင်ညိုပေါ့နော်အဲတောင်ညိုက10တခုပေါ့အဲ10ကြီးကအဲဒီဖြစ်စဉ်ပြန်ပြောပြမယ်ပေါ့နော်ဖြစ်စဉ်ကအဲ့အမရဲ့သူကကားသမားပေါ့နော်ကားသမားကအဲ့ဘက်ကိုဒါကုံသွားပို့လာကုံသွားပို့တော့ပြန်လာတဲ့အချိန်မှာဒါ driver ကနေပြောပြန်ပြောပြတာဒီတောင်ညို10ကြီးကိုစစ်တပ်ကဖွင့်ချလိုက်တယ်တဲ့ဖွင့်ချလိုက်တဲ့နောက်ပိုင်းမှာအဲဆဲအောက်မှာရှိတဲ့ရွာတွေရောလူတွေရောလုံးဝအစနာပျောက်သွားတယ်ပေါ့နော်အဲပြောမှဆိုရင်အဲ့ဒီကတဲ့ကဒီလိုမျိုးလှုပ်ခဲတာပေါ့နော်အဲနောက်ထပ်ဘာပြောသေးလဲဆိုတော့အဲ့ဒီလိုမျိုးတောင်ညိုဆယ်ကြီးကိုဖွင့်ချလိုက်တာ ਨੇ ပတ်သက်ပြီးတော့ဘယ်သူမှမပြောဘူးပေါ့နော်လူတွေကိုရှောက်မဖောက်ဘူးဆိုပြီးရဲတွေကဖိအားပေးတယ်နောက်ပြီးတော့အဲပြောရှောက်ပြောရင်လည်းဒါထောင်ချမယ်ပါမယ်ပေါ့နော်အဲအဲ့တော့အခုလက်ရှိဖြစ်နေတိုင်း ਨੇ ဆက်ဆက်တွေးခြင်းဒါကြီးကမယိုးရှင်းလို့တော့ကျွန်တော်မြင်တာပဲဆရာကြီးမှန်ပါတယ်ဒါကတော့ဒီလေးကိုတိတာထင်ချားတယ်ပေါ့နော်ဒီစစ်တပ်ကအခုဒီမင်းအွန်လိုင်းဒါဟိုပါပေါ့နော်စစ်ကာကွယ်ရေးဦးစီးချုပ်ကြီးဖြစ်တဲ့အချိန်တည်းခုနကတန်းရွှေကာကွယ်ရေးဦးစီးချုပ်ဖြစ်တဲ့အချိန်ကိုပြန်နိုင်ရှင်ကြည့်မယ်ဆိုရင်ကိုတို့နာခစ်တုံကဆိုရင်ညီလေးရတဲ့ကိုတို့ AOW တိုင်းမှာပေါ့နော် AOW တိုင်းတိုင်းလုံးမှာလူတည်တဲ့အင်အားနှစ်သိန်းရဲ့အထက်မှာရှိတယ်ဒီလိုနှစ်သိန်းအထက်မှာရှိတယ်ရှိတဲ့အချိန်မှာတကဘာလုံးကဒီမြန်မာနိုင်ငံနာကစ်ဒဏ်ကိုခံစားရတဲ့ဥစ္စာကိုတကဘာလုံးကလစ်လူမရှုဘဲနဲ့ဒါလှူဒန်းပြီးတော့ဟိုရေဘိတ်ကယ်ဆယ်ရေးအတွက်ဟိုပါပေါ့နော်တိတိရရောက်ကူညီပေးခဲ့တယ်ပေါ့ကူညီတဲ့အချိန်မှာပဲဒီစစ်တပ်ကတန်းရွှေဘာလုပ်နေလဲဆိုတော့2008ဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲတာပေါ့အဲ2008ဖွဲ့စည်းပုံအခြေပုံဟိုပါအခြေခံဥပဒေမှာတဲမှာဆိုရင်ဒါတို့ဟိုပါပေါ့ဒီတို့ဟိုအနာယူတဲ့အချိန်ပေါ့ကအနာယူတဲ့အချိန်တွေမှာနောက်ကြောင်းပြန်ပြီးအရေးမယူပါနဲ့တော့ပါတော့အသူတို့မဟုတ်တာတွေပြည်သူပေါ်မှာခုနတက်ဖြတ်ဟိုညင်စေတဲ့ဟာတွေနောက်အချိန်မှာလဲ2008မတိုင်ခင်ညီလေးက2009ပေါ့တန်ခါရေးခင်းနေမှာလဲဒါစစ်တကကိုတို့တန်ခါတွေပေါ်မှာကျူးလွန်ခဲ့တဲ့ခုနလိုပြစ်တက်တာတွေနော်ဟိုထောင်ထဲတွေအတင်းထဲတာတွေဒီလိုပြစ်မှုတွေအများကြီးကျူးလွန်ခဲ့တာစစ်တကအဲ့ဒီလိုချိန်မှာပဲခုနလိုဦးတန်းရွှေ2008ဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲပြီးတော့မှအတင်းခုနလိုရောဟိုအာဏာလွှဲအပ်ဖို့ပေါ့နော်လောက်တာပေါ့ဒီအဲ့ဒီနောက်ပိုင်းမှာ2010လို့ပါတော့ကျွန်မဒါဦးတန်းရွှေလို့ပါတော့အတင်းထိုးပေးလိုက်တာအဲ့ဒီချိန်မှာလဲခုနလိုရွှေကောက်ပွဲတွေအတင်းအဓမ္မလောက်တာပေါ့နော်အဲ့ဒီချိန်မှာဟိုရှင်ပြိုင်မဲ့တို့ NLD ပါတီလို့ပါတော့ဆိုတာရွှေကောက်ပွဲတော့မဝင်ဘူးပေါ့ပြည်သူတွေကအားလုံးညီလေးကလည်းဟိုလူတည်တဲ့အတွက်ကြောင့်တော့ကတွေရောက်နေတဲ့အချိန်မှာပဲဒီစစ်တကသူလှုပ်ရှင်တာလှုပ်တော့သူလှုပ်ရှင်တာပေါ့เนาะသူဟိုဟာဖြစ်ရှင်တဲ့ပုံစံမျိုးကိုလှုပ်သွားပြီးတော့ထားခဲ့တာအခုလည်းအဲ့ပုံစံမျိုးပဲအခုဆိုရင်ဒါကိုလိုဒေါ်လာရေးရဲဘော်ရဲ့အချိန်ခုံကဒါမြန်မာနိုင်ငံခုနအလဲပိုင်းအလဲပိုင်းကြီးဟုတ်တယ်မန္တလေးတိုင်းတို့ဟုတ်တယ်မလားနောက်ပြီးတော့မကွေးတိုင်းစကိုင်းတိုင်းဆိုအချိန်ခုံနဲ့သွားနေသွားနေတော့ရည်ပင်းနဲ့တန့်လိုက်တယ်ဆိုအချိန်ခုံနဲ့သွားနေတာဟိုမှာကိုလိုဒီဒေါ်လာပြည်သူတွေဒေါ်လာရေးပဲစိတ်ဝင်စားမှုလျော့နေသွားအောင်လူတွေဝါပြီဆိုရင်လူတွေလူပဲဖြစ်ဖြစ်ညီလေးကကို့မိသားစုတွင်ထဲမှာလူတယောက်တည်သွားတယ်တည်သွားတာဟိုတာမန်ရိုးရိုးတည်တာနဲ့ခုနလိုဟိုအသေးဆုံးနဲ့ပေါ့နော်ရေနှစ်ပြီးတည်တာနဲ့တော့မတူဘူးဟုတ်တယ်ဟုတ်တယ်ဒီလိုရေနှစ်တည်ပြီးတော့တောကရောက်နေတဲ့ချိန်ဟိုစီးစိမ်ဥစ္စာတွေကဘာမှမရှိတော့ညီလေးအိမ်နေပါသွားတယ်ကြည့်ခုနကျွဲနွားတလိပ်ဆန်တွေကစပါသွားတဲ့အချိန်သူရဲ့ဆုံးရှုံးမှုကအများကြီးပဲအဲ့ဒီချိန်မှာဝမ်းနေနေတဲ့အချိန်မှာပဲသူလှုပ်ရှင်တာလှုပ်ရှင်တာနောက်ပိုင်းနေလေကြောင်းတိုက်ခိုက်မှုတွေလုပ်တယ်သူသွားကျင်တဲ့ပုံစံတိုင်းပဲ
ဒီစစ်အစိုးရတွားနေတာဗောနော်အဲ့ဒါအကြောင်းလဲခုနကြီးလေးပြောတဲ့တဲမှာမယိုးသားဘူးဆိုတာဒါအမှန်ပဲဗောနော်ဟုတ်မယိုးသားဘူးဆိုတာဆရာကြီးအဖြစ်ပြည့်ရှိရဲ့ဟုတ်တယ်ဘာလဲဆိုတော့ပြီးခဲ့တဲ့ဩဂတ်စ်လလောက်တုန်းကကျွန်တော်တို့သတိထားမိမယ်တင်တယ်ဟိုမန္တလေးမြို့အဲ့ဘောဩဂတ်စ်လနောက်ဆုံးဘက်ဗောနော်စက်တင်ဘာလအစဗောနော်အဲ့ဒီချိန်တွေမှာကျွန်တော်ဒီမန္တလေးဆိုကျွန်တော်ရှေ့မှာပြောကြရရှိတယ်လေဟုတ်တယ်အဲဘေးနားမှာဒီမန္တလေးမြို့ရဲ့တစ်ဖက်ဒါမရေယာမှာဆိုရင်စက္ကန်းပေါင်း35ခုထိတိမ့်ပြီးသွားပြီနောက်ပြီးလို့ရင်ဒါပြင်ဦးလင်ရဲ့ဟိုဘက်တစ်ဖက်ရှမ်းနောက်ရှိုးမှာဆိုရင်ရှင်လဲတော်လိုင်းအရာစုတွေထိမ့်ထိမ့်လာပြီနောက်ဒါမြင်းရံတောင်းတာနှစ်ထိုးကြီးပြောရဆိုမန္တလေးမြို့ဆိုတာလဲဘာဝိုင်းဝန်းပိတ်ဆို့ထားတဲ့အနေထားဆရာကြီးဟုတ်တယ်နောက်တစ်ခုကနေပြီးတော့နေပြီးတော့ဆိုရလဲအချိန်မီ၍ဒါအထက်ကနေပြိုဆင်းလာမယ်အနေထားမှန်တယ်အဲ့တော့ဒီကောင်းလေးတိတယ်ဟုတ်တယ်တိတော့ဘာလုပ်လဲဆိုတော့အခုလိုမျိုးရေပေးကြီးကရှင်းရှင်းကြုံလာဒါလုံးဝမယိုးရှင်းဘူးဟုတ်တယ်ဟောအချိန်မှတရုတ်ဆိုတာဗျာနှစ်တိုင်းမုံတိုင်းတိုင်နေတဲ့ဟိုနိုင်ငံကြီးဟုတ်တယ်အဲ့တော့မှဘာလို့ကျွန်တော်တို့နိုင်ငံကြမှာလာပြီးတော့ဟိုဆယ်တရက်ရုတ်တရက်ကြီးကိုစက်တိုက်ကျိုးရလဲဆယ်ကျိုးရတဲ့ကိစ္စကိုလည်းကျွန်တော်တို့ပြန်ကြည့်အောင်ဆယ်ကျိုးတဲ့ကိစ္စဆိုဆရာကြီးစမုံဆယ်စမုံဆယ်ဆိုတာဝန်းတွင်းဝန်းတွင်းဆိုတာကမန္တလေးနဲ့အနီးဆုံးဟုတ်တယ်နောက်တစ်ခုပေါင်းလောင်းပေါင်းလောင်းဆယ်ဆိုလို့ရှိရင်လည်းဒါနေပြည်တော်နဲ့အနီးဆုံးအဲ့တော့နေပြည်တော်နဲ့အနီးဆုံးရင်မန္တလေးနဲ့အနီးဆုံးကိုတော်လိုင်းအင်အားစုဝင်တိုက်မယ်ဆိုတော့တည်င်းကြပြီးတည်းဒီကောင်လေးဆက်တိုက်လှုပ်လာတာဟုတ်တယ်ဟုတ်တယ်ဘာလို့လဲသူတို့ကျွန်တော်ရှေ့မှာပြန်ကြည့်ရင်သူတို့တခုမှနိုင်ခဲ့မှမရှိဘူးဆရာကြီးရဲ့အဲ့ဘင်းမကောက်ညီလေးရခုနကကိုတို့ကရင်နီပေါ့နော်ကရင်နီဒါကရားပြည်နယ်ကရင်နီဆိုတာလေဒါတော်တော်များများဒါလိုက်ကော်တို့ဘာတို့ဆိုတာပထမတင်ထားပြီးမှဟိုဆေးဥစုကနောက်ပြန်နေနေဟိုဆုတ်လိုက်တာပေါ့နော်ဆုတ်ပြီးတော့ခုမှပြန်တိုက်နေတဲ့ချိန်မှာပဲဟိုဆေးဥစုကခုไกลกอนกะยาบีเนี่ยอ่ะเยดกอนนี่ว่าโหซอรี่ว่าบ่เซรี่บาริผ่องชาได้ไกลกอว่าผ่องชาได้อันนี้บลูจองบลูจองนี่ว่าอืมผ่องชาได้อันนี้ทาမျိုးนี่ผิดละเลยบ่ဟုတ်တယ်အခုကျွန်တော်ပြန်ကြည့်ရမယ်ဆိုရင်ဒီစီရေးပြတ်တော်တော်များများကိုစက္ကစရေနဲ့လှုပ်ရှားတာဗောเนาะရေနဲ့လှုပ်ရှားဆိုတော့သူတို့အစတော့သူတို့လှုပ်သေးတယ်သူတို့ဘာလဲရန်နိုင်မင်းစစ်စင်ရေးဆိုပြီးတော့ဆရာကြီးရဲ့စက်တင်ဘာလအစောပိုင်းอ่ะမမရစက်တင်ဘာလ9ရက်နေ့อ่ะကျွန်တော်အလုံးဒါစိတ်မကောင်းဖြစ်ရတဲ့နေ့ဗောเนาะအဲ့မှာဆိုရင်ဒါနတ်ခမ်းမှာဆိုရင်လဲဒါကိုဝင်တဲ့မိခင်ပါဝင်စတဲ့ဦးတည်သွားတယ်။အဲ့ရက်တစ်ဆက်သွားလိုက်လို့ရှင်အဲကျွန်တော်ဗာလဲဟိုမိုးပြဲအနောက်ဘက်ကဒါဘန်ကောက်စစ်ဆောင်စခန်းကလင်းငယ်ရင်းနဲ့ဆရာဆရာမကိုဦးတည်တယ်။နောက်နထိုးကြီးဘုံကျဲတယ်။ဒီသားကြီးဘုံကျဲတယ်မြိုင်ဘုံကျဲတယ်။အဲ့တော့ပြည်သူတွေကအကုန်လုံးအော်လာမင်းတို့ကဒါပြည်သူကိုပြစ်မှတ်ထားပြီးဘုံကျဲလာတာ။အဲ့ချိန်မှာသူတို့နောက်ဆုံးအကွက်ကိုထုတ်သုံးလိုက်တာလို့တော့ကျွန်တော်မြင်တယ်ဗောနော်။ဒီအဲ့မတိုင်ခင်စတင်မာကကိုရဲ့နေ့ကဆိုညီလေးရယ်ဟိုမြန်မာတနိုင်ငံလုံးကရှိတဲ့ latest scan နေရာနေပြီးတော့မြန်မာတနိုင်ငံလုံးကိုလေးချောင်းတိုက်ခိုက်မှုလုပ်တာပေါ့နော်6ရက်နေပြီးတဲ့နောက်ပိုင်းခုနဟို12ရက်တို့ဘာလို့ဆိုတာတကယ်ရေကြီးနေပြီနော်17ရက်12ရက်စက်တင်ဘာလ17ရက်12ရက်တကယ်ရေကြီးနေရေကြီးနေတဲ့အချိန်မှာပဲ12ရက်ညပိုင်းပေါ့နော်12နာရီနောက်ပိုင်းမှာခုနဇတိဥရုခဏဟိုကောင်းသွားတဲ့အချိန်မှာပဲတရားဦးကနေပြီးတော့ jet fighter နဲ့ခုနတပိတ်ကျင်းတို့ဘာလို့အဲ့လိုမျိုးဒီကြောင်တိုက်ခိုက်မှုကြီးလောက်တာပေါ့တကယ်ပြန်ကြည့်မယ်ဆိုရင်ဒါဟိုတနိုင်ငံလုံးကပြည်သူတွေကဒီလေတော့ကဖြစ်နေတာရေကြီးဒုက္ခရောက်နေတဲ့ပြည်သူတွေเนาะဟိုအသေးတာတွေများတော့ဒုက္ခရောက်နေတဲ့အချိန်မှာပဲဒီလေတက်ကကောင်တွေကလေကြောင်ပုံတိုက်ခတ်မှုလောက်တာဆိုတော့ပြန်တွေးကြည့်တော့ဒီပိုက်လော့တို့လေတက်ကခုနကလောအင်ဂျင်အဲအဖိန်ပေါ့เนาะတက်လုံးမှာပဲလေတက်နဲ့ပတ်သက်တဲ့ကောင်တွေကဒါဟိုမိကောင်းဖခင်ကမွေးတဲ့သားသမီးတွေမှာဟုတ်ရဲ့လားပေါ့เนาะဒီလောက်ကိုပြည်သူလူထုအပေါ်မှာဟိုပြည်သူလူထုရဲ့ခွန်ပန္နာနဲ့ပဲဒီဟိုဟာပေါ့အစိုးရဆိုတာဟုတ်တယ်မလားဟိုအစိုးရရန်တရားဆိုတာလဲပတ်နေတာကွာပြည်သူလူထုကကြွေးတဲ့ထမင်းကိုစားပြီးပြည်သူလူထုကိုတတ်နေတယ်ဆိုတော့ဘလို့စိတ်ထားမျိုးတွေနဲ့ဘလို့စိတ်တတ်မျိုးတွေနဲ့ညာကိုတို့ပြည်သူလူထုကိုတတ်နေလဲဆိုတာမေကွန်ထုတ်ရမှာမဟုတ်ဖြစ်နေတာပေါ့အာဟုတ်တယ်ဆရာကြီးအဲတခုတော့ရှိတာပေါ့ဆရာကြီးရဲ့အဲဆရာကြီးပြောသလိုပေါ့နော်ဆရာကြီးပြောတဲ့ဒီလက်ရှိဘုံကျဲတယ်ဆိုတဲ့ကိစ္စကြီးကဒါဘာပဲပြောထားလိုက်ပေါ့เนาะဒါအစုလိုက်ပြုံလိုက်မှဟိုဘယ်လိုပြောမလဲကိုချင်းမစားလို့ပြောမှာမဟုတ်ဘူး၁၀ရောက်အလုံးစုံ၁ရောက်20အရောက်50ပေါ့เนาะအခုကသူ့ရဲ့ကြီးရွယ်ချက်ကတော်တော်ကြီးပုံရတယ်လက်ရှိပေါ့เนาะ၄ချောင်းဘုံကျဲတာလဲတပိုင်းဟုတ်တယ်အခုလက်ရှိဒါမိုးရွာလို့ရေချောင်း၄ချောင်းကနေဘုံကျဲတိုက်ခိုက်တာလဲတပိုင်းပေါ့เนาะအခုရေအခုလိုမျိုးပေါ့เนาะ၁၀ဒီတစ်ခုတစ်ခုဖောက်ရတယ်ဒါဟိုကရနီပီနဲ့ဒါလွိုက်ကောဆိုလို့ရှင်ဒါဘလူးချောင်းလာမျိုးရေတက်လာအမှန်တမ်းပြောရင်တော်လိုင်းတက်ဖွဲ့တွေကပြန်ပြီးချတော့မှာချတော့မှာမရောက်နိုင်လာတဲ့အချိန်မှာတော့မှဒါ120မမတွေနဲ့လှန့်ပစ်သေးတာဩအချတော့မှာအချိန်နေနောက်ထားလိုက်ပေါ့ဒီမန္တလေးဆိုလဲကျွန်တော်ပြောသလိုပေါ့နော်စမုံစဲဝန်းတွင်းကစမုံစဲအနာတကြိုးကိုသူတို့ရေလွှမ်းအောင်လုပ်လိုက်တယ်နောက်နေပြီးတော့ဆိုလို့ရှိရင်လဲဒါပေါင်လောင်းအဲ့လိုမျိုးပဲအဲ့နောက်တစ်ခုကဒီအချမ်းမြင့်နဲ့အထက်ပိုင်းပေါ့နော်ဟိုကျွန်တော်ဗာလဲ PNO တက်ဖွဲ့တွေဗာလေလီလိုမျိုးဆင်းလာလို့မရအောင်
နောက်တစ်ခုကဒီအဓိကတော့အထက်ပိုင်းပေါ့နော်မြန်မာပြည်အထက်ပိုင်းကအပေါ်ကြီးဆင်းလာလို့မရအောင်အဲ့ဒီကြောင့်မှလည်းဒါယူလွန်မှုမှုမှုတွေဖြစ်လာတယ်လို့လည်းကျွန်တော်ကတော့ယူဆရတယ်ပေါ့နော်ဒါတွေကနိုင်ငံရေးမှာကျွန်တော်ပြန်တွက်ကြည့်လို့ရှင်တိုက်ဆိုင်နေဆိုတာမရှိဘူးမရှိဘူးနောက်တစ်ခုကဘာသွားမြင်လဲဆိုတော့ညီတရားခုနကဒီရေးကြီးမှုဖြစ်ပြီးတဲ့နောက်ပိုင်းမှာပေါ့ဒါတို့ကိုတို့လန်တရာတွေပြက်စီးသွားတယ်လန်တရာတွေပြက်စီးသွားတယ်ဆိုရင်ကိုတို့ရဲ့ပြည်သူတွေကတမျိုးနဲ့တမျိုးသွားလာဖို့ခက်ခဲတယ်ပေါ့နော်ခက်ခဲနေတဲ့အချိန်မှာပဲဒီမင်းအွန်လိုင်းကဘာလုပ်လဲဆိုတော့ခုနကတမောတွေနဲ့ရေလန်းနေပြီးတော့နော်ရေလန်းကိုအသုံးပြုလာတာများဟုတ်တယ်ဟုတ်တယ်ရလာတယ်ညီလေးဘာကြောင့်လဲဆိုတော့အခုဒီနောက်ပိုင်းဆိုရင်ဒါဟိုပေါ့စကိုင်းတိုင်းတို့မန္တလေးတိုင်းတို့တော်တော်များများကိုကိုတို့ဒီရေတက်ကနေပြီးတော့တမောတွေနဲ့ခုနလိုနေတွေ့မှာပါတမောလေး၅စီးနဲ့စလက်နဲ့ရိတ်ခါဟိုလူအင်အားတွေပို့နေတာဒါတိတိတတာကိုဟိုတိတာတယ်ပေါ့နော်ဟိုသူ့ရဲ့လှုပ်ရှားမှုတွေကဟုတ်တယ်ဆရာကြီးကျွန်တော်တို့ကဒါအမှန်တမ်းပြောရင်ပြည်သူတွေအားလုံးကရေဘေးကိုလှည့်နေတယ်ပြန်အမှန်တမ်းပြောတော်လိုင်းကိုတိတ်ပြီးတော့နည်းနည်းဘယ်လိုပြောမလဲတော်လိုင်းရေးတပ်ဖွဲ့တွေလောက်ပဲအဓိကလှုပ်တယ်ပြည်သူတွေအားလုံးကဒါကိုကိုကိုအသက်ရှင်သန်နိုင်ဖို့နောက်တစ်ခုကစားဝတ်နေရေးအတွက်ပြန်လည်ထူထောင်ရေးဆိုတာအတွက်ဆရာကြီးရဲ့ရှင်သန်မှုမနေရုံးကန်နေရတဲ့အခြေအနေအဲ့လိုမျိုးတော်လိုင်းရေးဘက်ကမလှည့်နိုင်ဘူးဒီကောင်တွေတမင်တက်တက်ရွယ်ချက်ရှိရှိလှုပ်တယ်လို့မြင်တယ်ချိန်မယ်ကျွန်တော်အစဉ်ဆက်ပြန်ကြည့်လိုက်ရန်တိုင်းမင်းရှိမနိုင်ခင်စီတန်းစီရတယ်တခုခုပြန်ကြည့်ကြည့်လိုက်လို့ရှင်ကျွန်တော်ဒါအရင်တိတာစီတယ်ပေါ့နော်ဟုတ်ပြည်သူတွေကတော့စီတန်းစီနေအခုနောက်သတင်းတခုကိုဟိုရထားတာရှိတယ်သူကမကွေးလေတက်ထဲမှာကာလန်တသိန်းခွဲဆန့်ဒါလင်းစီစတိုရိတ်ကန်စောင့်နေတယ်ပေါ့နော်ဒါအများသောအဖြစ်ဒါဆိုရင်ကိုတို့တွဲကားပေါ့ကာလန်တထောင်ဟိုပေါ့ဆန့်ဟိုတွဲကားဆိုရင်ကိုတို့15စီးစာလောက်ဒါဟိုစောင့်နေတယ်လို့သတင်းကြားသိရတယ်ပေါ့နော်အဲ့ဒါကြောင့်ခုနပြည်သူရာညီလေးခုနချင်းမှာပြောတော့စီတန်းစီရတယ်ဗာညာလာပြောတာဒီလေးရင်စီကြောပြည်သူတို့တက်ဖို့လေချောင်းတက်ခိုက်ဖို့လုပ်ဖို့အတွက်လေးရင်စီကိုကြောသူတို့စတိုရိတ်လုပ်ဖို့အတွက်ကြိုတင်ပြင်ဆင်နေတာတွေကိုမြင်ရတယ်ဒီလိုဟုတ်တယ်ဆရာကြီးအခုလက်ရှိထားကျွန်တော်တို့အထင်မသေးတဲ့အရာတခုကဘာလဲဆိုတော့ဒီကောင်တွေပြောပြောနေရန်တိုင်းမင်းစစ်စင်ကြီးပေါ့နော်အဲကျွန်တော်တို့ကဒါကြောက်ဖို့မလိုဘူးတကယ်တမ်းကျတော့စစ်အုပ်စုကတော်လိုင်းတက်ဖို့ရအရန်ကြောက်နေပြီအရန်ကြောက်နေရောမန္တလေးနားကိုတော်လိုင်းအရာစုရောက်လာတဲ့ရှင်နေမှာသူတို့တစ်ခုပြီးတစ်ခုသူတို့လုံနိုင်တာသူတို့လုတ်သွားတယ်အဲ့တော့ဆရာကြီးပြောလို့အခုဒါမကွေးမှာဆိုရင်ဗာလင်းစီပေါ့နော်ဟုတ်တယ်အဲလင်းစီဂါလန်ဘယ်လောက်လောတသိန်းခွဲကိုတသိန်းခွဲဆက်သူတို့ဆောင်နေတာရှိရဲ့နောက်တစ်ခုကဆရာကြီးရဲ့သူတို့ရေလန်းကိုအသုံးပြုပြီးတော့ရိတ်ခါတို့လူလက်နက်တွေဖြည့်တင်းနေရှိရဲ့ဘောင်းတော့ဟုတ်တယ်ကျွန်တော်ကတကယ်နဲ့ဖြစ်လာပြီဆိုလို့ရှင်တော်လိုင်းအရာစုအများစုစုံစင်းလာမယ့်နေရာတော့သူတို့လိုက်ပြီးအဓိကဖြတ်တောက်ဖို့အတွက်သူတို့ပြင်ဆင်နေရပေါ့နော်အဲဒါဆိုလို့ရှင်ဒါဒီရွှေကူကနေပြီးတော့ဗမော်ဘက်ကိုဥတီလာတဲ့စက္ကစစစ်တင်မော18ရက်နေ့ကအဲ့ဒီမှာဆိုသူလူလက်နဲ့ရိတ်ခါပြီးပါတယ်လို့ကျွန်တော်ကြားသိရတယ်ဒါရင်းနဲ့သူအင်အားသွားဖြည့်တင်မယ်ဒါရေချောင်းနောက်တစ်ခုကကျတော့လီတက်အနေနဲ့ဆိုရင်ဆရာကြီးအခုလက်ရှိဆိုရင်ဒါတီဘောခလာရ32တို့အဒီနီယာတွေကိုလေချောင်းကနေပြီးတော့ဘုံကျဲနေတာရှိတယ်သူတို့ဘက်ကတစ်ဖက်ကတော်လိုင်းတက်ဖွဲ့အဒီပြည်သူတွေကတော်လိုင်းကိုတိတ်ဘယ်လိုမျိုးအာယုံမဆိုင်နိုင်တဲ့အနေအထားမှာသူတို့လုံနိုင်တာကိုသူတို့စက်တိုက်လုတ်သွားတာဆရာကြီးသတိထားမိမှာထင်တယ်နော်ဟုတ်တယ်ဟုတ်ကဲ့ပါဘောနော်အခုဆိုလို့ရှင်ဒါကျွန်တော်တို့ဒါပြည်သူအားလုံးကရေဘေးနဲ့ရင်ဆိုင်နေရပြီးတော့ဒါကိုအသက်ရှင်ရက်တည်ရေးအတွက်ကိုပဲကြိုးပမ်းနေရတွေ့ရတယ်ဘောနော်အဲ့ဒီရဲ့နောက်ွယ်မှာဆိုလို့ရှင်ဒါစက္ကစရဲ့မယိုးရှင်းမှုတွေကိုကျွန်တော်တို့တွေဒါစုံစမ်းနေတယ်ပေါ့နော်နောက်တစ်ခုကကျတော့တော်လန်ပြည်သူတွေအားလုံးကအများစုပေါ့နော်ဒီတော်လန်ရေးဘက်ကဒါနည်းနည်းလေးအားယော့လာတယ်ပေါ့နော်ဒါဒီရေဘေးနဲ့ပဲရှင်တန်ရုပ်ရက်တည်ရေးအတွက်စူးစမ်းနေတဲ့အချိန်ဒီမှာစက္ကစဘက်ကစစ်သင်မောတွေလေရင်တွေတုံးတယ်နောက်ပြီးလို့ရှင်ဒါစီကာလန်ဒါဆရာကြီးနေဦးအောင်ပြောသလိုစီကာလန်ဒီတသိန်းခွဲပေါ့နော်စံဝင်မှုအတွက်ဒါစီတွေဖြည့်တင်းနေတာရှိရင်ပြန်လူနဲ့နဲ့ရိတ်ခါတွေဖြည့်တင်းနေရရှိရဒါတွေကိုစကားစအနေနဲ့ရန်သူကတော့သူလုံနိုင်တဲ့အနေထားကိုသူစူးစမ်းပြီးလုံနေရတွေ့ရတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ကဒီစကားစရဲ့ရှင်းလန်းတွေကိုမျက်ရှင်မပြတ်ဖို့လိုတယ်နောက်တစ်ခုကတော့စကားစရဲ့လှုပ်ရှားမှုတွေကိုလည်းသတိထားစောင့်ကြည့်ဖို့လိုတယ်ဆိုတဲ့အကြောင်းကိုဒါသုံးသပ်တင်ပြလိုက်ရခြင်းဖြစ်ပါတယ်ဗျ